Chicago မြို့ရဲ့စည်ရဲသားတွေအများစုနေတဲ့နေရာတွေမှာတနက်ပစ်ခတ်ချမ်းဖတ်မှုတွေကိုလူအများအယုံစိုက်လာရေးအတွက်ဆန္ဒပြသူနေရာလောက်ဟာချီတက်ဆန္ဒပြခဲ့လို့အမေရိကန်ပြည်ထောင်စု Chicago ရဲ့ Lake Shore Drive လမ်းဟာယာယီပိတ်ခဲ့ရပါတယ်။အမေရိကန်လူမဲအများစုနေထိုင်တဲ့ရပ်ကွက်တွေမှာစီးပွားရေးလုပ်ငန်းတွေမရှိတော့တာနဲ့လက်စားမှုထူပြောတာအချမ်းဖတ်မှုတွေမြင့်တက်လာနေတာကိုသတိထားမိစေဖို့ချီတက်လမ်းလျှောက်သူတွေကမျှော်လင့်နေကြပါတယ်။ရဲချုပ်အက်ဒီဂျွန်ဆန်နဲ့မြို့တော်ဝန်တို့ဟာရာဆွေးမှုတွေကိုမတားဆီးနိုင်တာကြောင့်ယာဒူးကနေဖတ်ပေးဖို့လဲဆန္ဒပြသူတွေကတောင်းဆိုခဲ့ပါတယ်။ကျွန်တော်မိသားစုတွေကတောင်ဘက်ချမ်းကလမ်းတစ်ခုမှာနေကြတယ်သူတို့နေတိုင်းပဲစိတ်ဆိုးဒေါသထွက်ရတယ်နေတိုင်းပဲငုံနေရတယ်နေ့စဉ်နေ့မှစိတ်မချမ်းမှုတွေကိုကြုံနေရတယ်အိမ်ပြန်ဖို့အတွက်နိုင်ဘက်45မိနစ်လောက်စိတ်အနှောက်အယှက်ဖြစ်ရတယ်ဆိုတာကတော့တကယ်ကိုဆိုးရွားမှုပါဒီ short ride လမ်းပေါ်ဆန္ဒပြချစ်တက်ပြီးတဲ့နောက်ဆန္ဒပြသူတွေဟာ Chicago ကက်ကစားပွဲကိုတွားရောက်ကြပြီးရင်သွားရင်လာတွေကိုဆွဲဆောင်ခဲ့ကြပါတယ်Chicago ရဲတွေကတော့ဆန္ဒပြသူတွေအေးအေးဆေးဆေးဖျက်ဆီးသွားနိုင်ဖို့အတွက်ကားလမ်းတွေကိုပိတ်ပေးခဲ့တာကြောင့်နောက်ဖက်အချက်မှာရင်ကျောပိတ်မှုတွေဖြစ်စေခဲ့ပါတယ်။ဆန္ဒပြသူတွေဟာလူနေထိုင်မှုထူထပ်တဲ့နှစ်ထပ်အိမ်တွေတိုက်ခန်းတွဲတွေနဲ့ကွန်ဒိုတွေဘက်ကိုလည်းဖျက်ဆီးချီတက်ခဲ့ကြပါတယ်။